မင်္ဂလာပါခင်ဗျာကျွန်တော် 11 Watt TV ရဲ့ 4 Focus အစီအစဉ်ကကြိုဆိုပါရစေကျွန်တော်ဒီညရှင်မြန်ကစားမဲ့ဝိဝါပွဲစဉ်တွေကပရိသတ်စီမံစားနိုင်မဲ့ Premier League Serie A La Liga ပွဲစဉ်တွေကပွဲစဉ်တစ်ပွဲစီကိုကျွန်တော်မျက်ထောင်ဝင်ကိုကိုလန်နဲ့ကိုနန်ရင်းကျန်းတို့ကနေပြီးတော့ကြိုတင်သုံးသပ်တင်ပြပေးတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီညကစားမဲ့ပွဲစဉ်တွေက Stoke Chelsea เนาะအဲ့ပွဲတွေနဲ့စားရအောင်ဒီနေ့သင်ရဲ့ပထမအကြော်ရလတ်ကိုပြန်ပြောချင်ပါတယ်ဟုတ် Chelsea ကသူတို့အင်ကွင်းပေါ့နော် Stamford Bridge မှာတကူကူမရှိနေတဲ့အရေးကပါတယ်ဟုတ်တယ်သူငယ်တဲ့လူကတော့ဒူးရပါတယ်ဒီနောက်တန်းလက်ပဲပေါ့နော်ဟုတ်ကဲ့ Ashley ကို85နဲ့မှာတွေ့တယ်ဟုတ်ကဲ့ Ashley ကိုဘုံသွင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီစုတ်ကဲ့အကွင်းကိုလည်းပြောပြမယ်စုတ်ကအင်ကွင်းမှာတယ်ဒီကွင်းမှာ7ဘွဲကစားအချိန်မှာ9ဘွဲနိုင်တယ်9ဘွဲတည်ရှုံးဝင်လို့ရှုံးရှိဟုတ်တယ်အဲ့တော့ဘာပဲပြောပါစုတ်ကဲ့အင်ကွင်းမှာကြုံမှုကတော့ဒီဘွဲမှာထူးခြားကြပါနော်ပြန်ပြီးတော့ဟုတ်ဒီစွမ်းပြမလို့ဦးလည်းနေနေထင်ပါတယ်ဟုတ်ကဲ့ဟိုနေမှာဟိုကျွန်တော်ကြတော့စုတ်ကအင်ကွင်းမှာတယ်ဆိုတော့ဒါတော့ဟုတ်ပါတယ်ဒီရာသီအင်ကွင်းမှာလည်းရှုံးဝင်မရှိဘူးနောက်တစ်ခုကအသင်းကြီးတွေလည်းတော်တော်ဒုက္ခပေးနေတယ်နောက်ဆုံးအသင်းကြီးတစ်သင်းရောနောက်ဆုံးကစားတာလီဗာပူးကို 3-1 နဲ့နိုင်ထားတယ်ဒါပေမဲ့စတုတ်အိမ်ခွဲမာတာနဲ့နောက်တော့အသင်းကြီးတွေကိုခံစားနိုင်တယ်ဆိုတော့ချက်စီးနဲ့ကြတော့နည်းနည်းဘယ်လိုပြောရလဲချက်စီးကြတော့စတုတ်ကရှင်းနိုင်လိမ့်မရှိဘူးနောက်ဆုံးသူတို့ချက်စီးကိုနောက်ဆုံးကစားခဲ့တဲ့ပွဲတွေမှာနောက်ဆုံး9ပွဲမှာချက်စီးကိုသူမနိုင်တော့မနိုင်တဲ့အပြင်ဟိုဒီတိုင်ပွဲဆုံးမှာပေါ့နော်3ခုပဲသွင်းနိုင်တယ်အဲ့ဒီပွဲတွေမှာเชลซีคันเซ็ตကိုเชลซีคันเซ็ตကဒီစတုတ်တိုက်စင်မှုတွေဒီဝေါ်တာနဲ့ပီတာခရော့ပဲထွက်လာမယ်တဲ့သူကထိနိုင်လေးရှိတယ်ဗျအခုဂျွန်ဒယ်ရီကလည်းပြန်ပါဖို့များနေပြီဆိုတော့ပြီးခဲ့တဲ့အင်ကာနေတော့ကတော့ဒီဖူဟန်နဲ့ယူနဆက်တဲ့ပွဲမှာသူစပထမပိုင်းကကစားသွားပြီသူတူးတန်ရတယ်လုံးဝတတ်တာပါပဲပြောတယ်အဲ့တော့ဂျွန်ဒယ်ရီလည်းပြန်ပါလာမယ်နောက်ဒေးဗစ်လူးဝစ်ဒါမှမဟုတ်အီဗန်နိုဗစ်နဲ့တွဲကစားမယ်ဆိုရင်ဟာအီဗန်နိုဗစ်ကပီတာခရော့ကိုကောင်းကောင်းကင်ထားနိုင်မှာသူရှိတယ်အမြင်ပေါ်တယ်ကတော့ကျွန်တော်လေအဲ့လိုဆိုရင်တော့เชลซีကတာမဲ့ထင်တယ်ဒီမှာတော့အခုကျတော့စတုတ်ကတော့သူကအခုနောက်ပိုင်းမှာဒါထူးခြားတစ်ခုပေါ့နော်ဟုတ်အခုနောက်ပိုင်းပွဲကြီးရတယ်ဂိုးနည်းနည်းများတယ်ဟုတ်ကဲ့နော်သူဂိုးပေးလဲများတယ်နောက်သူကဟိုတနေ့ဆိုအဲဒီလေဗယ်ကိုနိုင်တဲ့ပွဲဆိုသူလည်းသွင်းတယ်နောက်ဆောက်တဲ့တန်းနဲ့3-3စီတေး3-3ဂိုးစီတေးကြတဲ့ပွဲဆိုလည်းဒါနော်သူလည်းသွင်းတယ်သူလည်းပြန်ပေးရတယ်အဲအဲ့လိုလေးတွေရှိတယ်အဲဒီရှေ့ပိုင်းပွဲတွေကိုဒါကြီးလိုက်တဲ့ခါကျတော့ပွဲစဉ်16ထိကြီးမယ်ဆိုရင်စတုတ်ကဒါသူ့အိမ်ဝင်မှာဂိုးပေးရတာတော်တော်နည်းတယ်။နောက်ဟိုသူ့အိမ်ဝင်ရမှာပေါ့နော်။အဝေးပေါ်ဒီရည်လေးပေးရမှာဂိုးပေးရတော်နည်းတယ်။ခန်းစစ်ရန်ကော။ဘာလို့သူကတော့ဒီပွဲစဉ်ဒီ16ရှေ့ပိုင်းမှာဆိုရင်2-6ထပ်ပို့ပေးရတာဆိုတော့2-6ထပ်ဟိုပေါ့နှစ်သိန်းပေါင်းသွင်းကို2-6ထပ်ပို့တဲ့ပွဲကဒါ3ပွဲပဲရှိတယ်။ဟုတ်။နောက်သူအများကြီး1-1 1-0 သူရှုံးရလဲ0-1အဲ့လိုလေးတော်တော်များတာ။အဲ့နောက်ပိုင်းကျတော့သူဂိုးလေးတွေနည်းပေးရတယ်။အဓိကတော့ short cross တို့ပါတော့နည်းနည်းလေးမငြိမ်တာလေးတော့ပါတော့နော်။ဒါသူအသင်းပြောမှဆိုဟိုတရင်လေးထွက်တာလေးလည်းပါတော့ဗောနောက်ဆုံးနောက်ပိုင်းပွဲတွေမှာဒါနည်းနည်းဂိုးလေးနည်းများတာလေးနည်းတွေ့ရဟောဝမ်စီးတီးဆိုလည်း 3-0 နဲ့သူရှုံးတာเนาะ short cross ကလည်းဒါတော်တော်လေးအားကိုးရတဲ့ကစားသမားပါအမြင်ပေါ်လေးလည်းနိုင်တယ်ဒါပေမဲ့ Chelsea တိုက်စစ်မှုတွေကဒါ Dembaba နဲ့ Torres ကျွန်တော်အမြင်ဆိုရင်တော့ဒီဘက်က Dembaba သာပွဲထွက်လာမယ်ဆိုရင်တော်တော်လေးပိုကောင်းမယ်လို့ထင်တယ်ဟုတ်တယ် Torres ကတော့မြင်ဘူးဖြစ်တာ Dembaba က Torres ချက်ပိုမြန်တယ်ပိုတန်တယ်ပြီးတော့ပြီးခဲ့တဲ့ဆန်စင်းတဲ့ပွဲမှာ Torres ကစားသွားတာကိုကြည့်လိုက်တော့ဒါမှဘာလို့မချင်းချောင်းနိုင်လဲ။တံပဲခံစားကြအောင်လေ။အဲ့ဒါတော့ဒါကသူကခောက်ထားလိုက်တယ်နီးပြ။ဟုတ်ကဲ့။ပွဲစဉ်မိနစ်80ကျော်မှသွင်းလိုက်တာ။ဟုတ်ကဲ့။အော်ဒါစော်စီသွင်းတော့အဖြေကတမျိုးထုံဖြစ်သွားတော့နော်။ဒါအဲ့လိုရှိုး။အဲ့တော့ဒီဒါမှဘာသာတကယ်ဒီမာတာဟာဇက်နောက်တစ်ခုကဒီပွဲမှာမိုးဆက်ကိုသုံးမယ်ဆိုတော့အော်စကာနဲ့ပြန်တွဲမယ်ဆိုရင်ဒါမှဘာရဲ့တိုက်သူကဒီရာသီမှာဒီ3ယောက်တွဲလုံးကဒီပတ်စဉ်အများဆုံးပဲ။လက်ရှိပရီးမီးယားလိမှာသူတို့3ရဲ့ဒီအပြန်အလှန်ပေးဖို့မှုပေါ့။အဲ့အဲ့ကောင်အများဆုံးဆိုတော့သူတို့3ယောက်ကိုဒါမှဘာကလည်းပထမဟိုချက်စီနဲ့ပွဲတော့ပွဲတော့လို့အတွဲမိမိနဲ့ကစားနေမှာဆိုရင်စတုတ်နောက်တန်းအောင်တော့ချက်စီ6ရောင်သွင်းနိုင်နေမှာလို့ထင်တယ်ကျွန်တော်ကျွန်တော်ကဒီဘွဲမှာပြန်ပြီးပြောရရင်တော့နော်ဆိုတော့ short cross တို့ပါကျွန်တော်ဒီဘွဲမှာမထူးကြရဲဆိုတော့ဘောလုံးသမားတွေကဘောလုံးပဲကန်တဲ့သဘောပေါ့နော်ဟိုဒီယောဒီတက်တူးတွေပါလည်းမပါဘူးပေါ့နော်ဒီတကယ်ဘောလုံးသမားဆန်ဆန်ကစားတာခက်မှမှကစားနေရမှာဒီစတုတ်ခံစင်ပိုင်းကိုလက်နေတာပိုကြိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ဘောလုံးပဲကစားတော့ဟုတ်ခက်မှဘောလုံးပဲပြလူကိုဖြတ်ကန်တာလူဖြတ်ကန်တာဆိုတာဒါထိန်းတာပါပဲဟုတ်တော့ဦးလက်ကဒီပွဲကိုသိလို့မှန်းတယ်ကျွန်တော်အဲ့မှာဦးလက်ကိုတခုဒါကျွန်တော်ကအကန့်လို့တာမဟုတ်ဘူးဟုတ်ပါတယ်ကျွန်တော်ပြောချင်တာဒီလိုဗျစတုတ်ကကွန်ပျူတာမှာပြောသလိုပွဲစဉ်16ထိတောက်လျှောက်ဂိုးတွေမပေးခဲ့ဘူးခန်းစစ်ကပရီးမီးယားလိမှာအကောင်းဆုံးနောက်ပိုင်းဂိုးတွေတောက်လျှောက်ပေးရတယ်အဲ့ဒါဘာနဲ့သွားတိုက်ဆိုင်လဲဆိုတော့ကျွန်တော်တို့ဟိုမှတ်မိမလားမသိဘူးဟိုပြီးခဲ့တဲ့ဒီဝေဖန်မှုတွေထွက်တာဒီစတုတ်ခန်းစစ်က penalty area ထဲမှာတယ်မကစားသမားကြီးကိုဆွဲချဲဆွဲချဲတဲ့တဲ့ဆွဲချဲဟုတ်တယ်ဟုတ်တယ်ဟိုတရောင်နဲ့တော်တော်လေးသူကလည်းကျန်းတဲ့ဟာလေးပေါ့နော်ကျန်းတယ်ဒါ store ဒါ store style ဘယ်သူလဲမသိဘူးကိုတုံ့ပြန်လိုက်တာလေဒီ short cross ကအရင်ဆွဲလို့ short cross ကဒီကရေရပိုင်းနဲ့ပဲဟိုကခေါင်းနဲ့တက်လိုက်တာဖိလိုက်နေ
ဖယ်လင်ဖယ်လင်ကိုအဲ့ဒီနောက်ပိုင်းမှာစတုတ်ကကိုရီတောက်လျှောက်ပြရတာသူတို့ဒါတိုင်းနေနည်းနည်းပဲစတုတ်ထားတယ်အဲ့ဒီအချိန်မှာစတုတ်ခံစိတ်ကတော်တော်လေးပြတ်သွားတယ်အဲ့ဒီနောက်ပိုင်းမှာကိုရီတောက်လျှောက်ပြရတာအဲ့ဒါကြောင့်မို့ကျွန်တော်စတုတ်ခံစိတ်ကိုသိမကြိုက်တော့ဆိုတာအူလန်နဲ့နည်းနည်းလေးလွဲသွားတာဟုတ်ကဲ့ဘယ်လိုပါလဲအမြင်ကတည်းကလည်းကွဲမှာဒါတော့လက်ကတော့ဒီဘက်
လိုနိုင်မယ်ထင်တယ်ကျွန်တော်ကတော့ခြေစည်းကိုတိတ်ပြီးတော့မယုံရခြေစည်းကတော့နောက်ကလည်းတိတ်ပြီးတော့စိတ်ချနေတာမရှိဘူးเนาะအဲ့တော့ဒီဘက်မှာခြေစည်းကိုပေးနေပေးရမယ်အဲ့တော့ကျွန်တော်လည်း 2-1 လောက်ပဲမှန်တယ်ဟုတ်ကဲ့ခြေစည်း 2-1 လောက်ခြေစည်း 2-1 ဟုတ်ကဲ့နိုင်လောက်မှန်တယ်နောက်ဆုံးကိုနောက်တစ်ဘက်ဆက်ရအောင်နော်နောက်တစ်ဘက်ကတော့ကျွန်တော်တို့ဟာဗလန်စီယာနဲ့စီဗီလာပွဲလာလီဂါပွဲလေးဆက်လိုက်အောင်ဒီပွဲကတော့ကျွန်တော်ဒီည3နာရီခွဲမှာကစားမယ့်ပွဲပေါ့နော်အဲ့ဒါလေးဆက်လိုက်အောင်အဲ့ဒီဗလန်စီယာနဲ့ဒီစီဗီလာပွဲမှာတော့ဒီဗလန်စီယာကအဆင့်10ပေါ့နော်စီဗီလာကအဆင့်12ဆက်နေဟုတ်သူတို့ရနောက်ဆုံးဒီကစားကြတဲ့ပွဲဒီမှာနှစ်သင်းလုံးအနိုင်ရခဲ့တယ်လေဟုတ်ကဲ့လက်ရှိခြေစားရပြန်ကြည့်တော့စီဗီလာတဲ့ဆိုင်ကဒီဗလန်စီယာအနည်းဆုံးတာနေတယ်ဟုတ်ကဲ့ဟာဒီပွဲမှာလည်းကစားသွားအဆုံလေးပြန်လဲပါဝင်လာပြီနှစ်သင်းလုံးကပုံမှန်ခြေတော့မရှိဘူးနော်ဟုတ်ကဲ့သူတို့အကြမ်းရောက်တိတ်တော့အာကူလို့မရဘူးဒါနဲ့သူတို့ကအင်ကွင်းဆိုတဲ့အားလေးတစ်ခုပေါ့နော်ဟုတ်ကဲ့ဗလန်စီယာတာပါတယ်အင်ကွင်းဆိုရင်တော့ဗလန်စီယာကကျွန်တော်အမြင်တော့နေပြတဲ့ဖယ်ဗာရီလက်ထက်မှာကစားဟန်တော်တော်လေးပြောင်းလဲဖြစ်သွားတယ်။အရင်နီးပြဟောင်းနဲ့မတူတာကဒီ attacking full back တွေက attacking တော်တော်လေးလိုက်လာပြီးတော့ကွန်းနေနဲ့ချိတ်ပြီးတော့လွန်ထိုးပြီးတော့သူကနောက်တစ်ခုဘောလုံးကင်နိုင်တော့အချိန်နဲ့မကောင်းအောင်ကိုပြန်ပို့ဒီလိုပဲပြန်တွဲပြီး position football ပေါ့နော်။အဲ civil ကတော့ဒီအရင်တော့အဲ့လိုကစားတာတကယ်တော့အဲ civil ကအခုနောက်ပိုင်းအဲ့လိုကစားတာတွေ့ရတော့နော်ဟုတ်အဲ့တော့ဒီစီဗီလာလည်းဝေးခွင့်ကိုပြန်ကြည့်တပွဲပဲနိုင်တာဟုတ်ကဲ့ဟုတ်ကဲ့ဝေးခွင့်ရញ្ញံရញ្ញံတယ်အဲ့တော့ဒီဗလန်စီယာသူအနည်းဆုံးခံကစားမယ်ဆိုရင်တော့ဂိုးမများဘူးပဲစူးစားဗလန်စီယာလည်းအင်ကွင်းမှာသူက6ပွဲမှာဟိုအင်ကွင်း9ပွဲမှာ6ပွဲနိုင်တယ်တပွဲတည်းကြ2ပွဲပဲရှုံတော့နော်အဓိကတော့သူတို့ကဗလန်စီယာရောစီဗီလာရောကြားတယ်ဆိုပေမဲ့ဗလန်စီယာကနည်းနည်းလေးသူကတော့အနေထားလေးတရမှရှိတယ်စီဗီလာကတော့တော်ကြသွားတာနှစ်သင်းစလုံးခံစစ်တော့တော်တော်ညံ့နေပြီဗလန်စီယာဆိုတာကွာဒါရိုဆိုတာကတောင်မှကစားတဲ့ကစားလုံးအတက်ကင်ဒါသူမက္ကဆီကိုမှာပဲဖြစ်ဖြစ်ရင်ဒီဘုတ်ဒီမှာပဲဖြစ်ဖြစ်လာလီယာရောက်လာတဲ့အတိုက်စစ်အသားပြုကစားသမားနဲ့ရောက်လာသူအများကြီးလက်ဆောင်ကြည့်ခဲ့တာအခုဆိုသူတော်လက်ဖက်စင်ကစားနေရတယ်ဒါဖလန်စီယာအဲ့လောက်ထိအခြေအနေဆိုတာနော်ခံစားတာဆိုဆိုစကီဘောလည်းနားတယ်ဟုတ်ဟုတ်ဆိုဆိုစကီဘောလည်းနားတယ်ဒါသူနဲ့အားနေတာပေါ့နော်အဓိကနီဟောနီဂရီတိုတယောက်ပဲသူတို့အာကိုနေရတာကိုသူနဲ့စီမီလာနော်စီမီလာနီဂရီတိုတယောက်ပဲအာကိုနေရတယ်ဆိုတော့ဒါသူ့ကိုသာကတ်ထားလိုက်မယ်ဆိုရင်သူကိုမသွင်းနိုင်ဒါနည်းနည်းလေးအခြေအနေကောင်းအောင်ပေါ့နော်လက်ရှိအဒီရာမီရဲ့မနှစ်ကတာဘာစလိုနာတော့လိုက်ခဲ့တာဗလန်စီယာနောက်တန်းဒီနှစ်တော့အရာမီနဲ့ညံ့သွားတယ်ရာမီကညံ့ကွာတောင်တော့နောက်တန်းဆင်းဆော့နေကျွန်တော်ကတော့ဗလန်စီယာလည်းစီဗီလာတိုက်စစ်ကိုမထိန်နိုင်ဘူးစီဗီလာလည်းဗလန်စီယာတိုက်စစ်ကိုမထိန်နိုင်ဘူးကျွန်တော်အဲ့လိုထင်တာပြန်လာတာပေါ့နော်ကျွန်တော်ကတော့ဒီဘက်မှာသုံးသပ်ရပါတော့နော်ဟုတ်ပြန်သွားတာသုံးသပ်ရတော့ဗလန်စီယာ 1-0 ပေါ့ဟုတ်ကဲ့ 1-0 နဲ့နိုင်တယ်လို့ထင်ပါတယ်ဟုတ်လားကိုတိတ်မပေးရဘူးပေးရဘူးဟုတ်ကဲ့ဟုတ်နေပါတော့ဦးလည်းကျွန်တော်ရော2နေကျွန်တော်က2-0လောက်မှန်းလဲ2-0 ဟုတ်ဟုတ်ဘယ်တော့ပေးရမှာမထင်ဟုတ်ကဲ့ဟုတ်ကိုနေမယ်ထင်ဟုတ်ကျွန်တော်ရအကျွန်တော်ကတော့ကိုများမယ်ထင်တယ်တေးတော့ကြာပါပါကျွန်တော်ကစီဗီလာကိုလည်းနှစ်သင်းလုံးကိုများပါနှစ်သင်းလုံး1-1တို့2-2တို့ဖြစ်မယ်ထင်တယ်ဗလန်စီယာနိုင်မယ်လည်းမထင်ဘူးဟာစီဗီလာကလည်းဗလန်စီယာနိုင်တော့တဲ့ခြေလုံးကမရှိဘူးဒါပေမဲ့နှစ်သင်းလုံးခံစစ်တည်းညံ့ပြီးတော့ပြောမလို့ natural defender မဟုတ်တဲ့သူတွေကစားနေကြတယ်နှစ်သင်းလုံးကအချက်လေးနဲ့လေကိုများသွားမယ်ထင်တယ်ဟုတ်ဟုတ်ကဲတော့ကျွန်တော်နောက်ဘွဲလေးဆက်လိုက်အောင်နော်အင်တာမီလန်နဲ့ဘက်စကာဘွဲဟုတ်အင်တာမီလန်ဘက်စကာအင်တာမီလန်ဘက်စကာအင်တာမီလန်ကွင်းပေါ့နော်ဒီဘွဲကတော့ဒီည2:55မှာကစားမှာဟုတ်ကဲ့နော်အဲဒါလေးလှုပ်ပြီးပါအင်တာမီလန်ဘွဲဒီနှစ်သင်းရဲ့ပထမအကြော်ရလက်ကိုပြန်ကြည့်ရင်တော့ဘက်စကာတို့ကအင်ကွင်းမှာအင်တာကို 3-0 နဲ့ရှုံးနေတယ်လေဟုတ်ကဲ့အဲ့တော့ဒီအင်တာနဲ့ဒီဘက်စကာတို့ကဒီ1992 93ရာသီပေါ့နော်ဟုတ်ကဲ့အဲနောက်ဆုံးတွေ့ခဲ့တယ်အဲတော့အင်တာ2-0 နဲ့နိုင်ရခဲ့ပါတယ်ဟုတ်ကဲ့အခုဒီပတ်စကာကလည်းသူတို့ပြီးခဲ့တဲ့ဘက်ကလည်းဒီခရိုနီနာကိုအဝေးပွဲမှာဟုတ်သူတို့နိုင်လိုက်တယ်ဟုတ်တယ်နိုင်ရပါတယ်သူတို့လေးလည်းခေါင်းညိကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့အဲထူးရတာဒီပတ်စကာကဒီကာတာနီးယားကိုလည်းခရိုနီနာမတိုင်ခင်နိုင်စတိုင်နိုင်တာဟုတ်ဟုတ်ကဲ့ဘောဆက်တိုင်ဘောဆက်နိုင်တာဟုတ်အဲ့ဒါအင်တာကလည်း3ဘောဆက်တိုင်နိုင်ဝင်လုံးဝမရဟုတ်စီးမှာသုံးဝစတဲ့နိုင်ငံတော့အင်းမျိုးကြီးကဒီလိုဖြစ်လာတယ်ထူကြတယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဒီလိုလည်းအတွင်းမှာဒီရှုပ်ချက်တွေရှိတာပါဟုတ်ကဲ့ဟုတ်စနိုက်တာတို့ဘာလို့ပါပြတ်ကြောင်းမယ်လေးပါစနိုက်တာကတော့အခုနောက်ဆုံးကျွန်တော်တို့သိသလောက်တော့ဂလာတာဆာရီတောင်ကျောင်းပါရောက်တော့မလို့ဖြစ်နေတယ်ဟုတ်ဟုတ်
ကမ္ဘာကစားပန်းတော်လေးညံ့ပါလေဟုတ်တယ်ဟုတ်တခုရှိတာဦးလည်းကဒီစနိုက်ဒါမကစားတာအင်တာမီလန်ကိုအများကြီးတော့ effective ချင်လို့မထင်ဘူးလေဘာလို့လဲဆိုတော့ဒီဟာဒီမှာစနိုက်ဒါလည်းတိတ်လည်းမကစားဘူးဆိုတော့ဟုတ်အဲ့ဒါဆိုရင်လည်းကဒီအဆင့်နေနဲ့ပြန်ပြောဆင်ဟုတ်တယ်ဟုတ်ဒီအင်တာကတော့အဆင့်9ပါနော်ဟုတ်ကဲ့ဘတ်စကာအဆင့်9ဟုတ်ကဲ့အဲ့တော့အင်တာကလည်း3ဘွဲ့ဆက်တိုင်းနိုင်ဝဲမရဘူးဟုတ်ဟုတ်အဲ့ဒီဘွဲ့မှာသာရုံးလာပါဟုတ်ကဲ့ပြန်ပြီးနိုင်ဝက်ပြန်ရှာပါဘောနော်ဟုတ်အဲ့ဒါသူအသင်းကြီးလည်းဖြစ်တယ်လေဟုတ်တဘာလည်းကွာတယ်လေဟုတ်ကဲ့အဲ့တော့ဘတ်စကာကဘလော့ကောင်းကောင်းပါအော်ရာအင်တာဝချောနာဟုတ်ကဲ့ဟုတ်ကဲ့ဒီဘွဲမှာတော့ဥလက်ကဂိုးပေါင်းများမယ်ပေါ့ဟုတ်ကဲ့ဘိုးတော့မပြောတော့ဘူးဟုတ်ကဲ့ဒူးစီလိုလည်းဖြစ်ချင်းဖြစ်သွားမယ်3စီလိုလည်းဖြစ်ချင်းကျွန်တော်ကတော့ဒီပက်စကာရာကိုဆိုတော့ဥလက်ပြောတယ်9နဲ့2ပွဲလုံးကျွန်တော်ကြည့်လိုက်ရတယ်ကျွန်တော်ကြည့်လိုက်တော့ပက်စကာရာကာတာနီယာ9နဲ့ပွဲမှာတော့အပြန်အလှန်ကစားရင်းနဲ့ကာတာနီယာတာတယ်ဒါပေမဲ့သူကိုသွင်းခွင့်ရပြီပုံသားတယ်ဖီယိုရန်တီနာနဲ့ပွဲရပိုဆိုးတယ်တကယ်တော့ဖီယိုရန်တီနာကဂိုးကန်သွင်းခွင့်အလုံး30လောက်ကိုရတယ်ဒါတိုင်းနိုင်ကန်ဟိုပက်စကာရာကိုသွားလာအရန်ကောင်းနောက်ဆုံးပက်စကာရာတလုံးဖောက်တလုံးကိုရနေတော့ပက်စကာရာခြေရောစိတ်တော့တက်နေလိမ့်မယ်ခြေရောတိတ်မကြောက်တော့ဒါတော့သူကအသိအကြီးနေကြတယ်သူကတေးရလက်ကောင်းလို့တော့တိတ်မရှိဘူးဟုတ်ကဲ့နောက်သူဒီမှာကြည့်မယ်ဆိုရင်သူဟိုမှာဂျူဗီတို့နော်ဂျူဗီဆို6တင်းနဲ့ရှုံးတယ်နာပိုလီဆို5တင်းနဲ့ရှုံးတယ်နောက်အစ်စမီလန်ဆိုရင်4-1ရှုံးတယ်ဒါဦးကတော့သူကသူတို့နည်းနည်းလေးဟိုတင်းဝော်လေးမိနေတဲ့အချိန်လေးနဲ့ပေါ့နော်ဒါမှမထင်ပဲလည်းနဲ့နိုင်ပွဲလေးတွေရတာဒါအင်တာမီလန်တို့ကဝေးပွဲမှာတော့သူတို့လုံးဝရှိုင်းမှာမဟုတ်ပါဘူးနော်ဟုတ်ကဲ့အတင်းစပရတာကောင်းမယ်ကစားပုံကြတော့လည်းဘလုံးမရှင်းနိုင်ဘူးလေအဲကြောင့်ကျွန်တော်အင်တာမီလန်နိုင်ရဲထင်တယ်ကိုတော့မပေးရတော့ဘူး2-0လောက်ဖြစ်မယ်နဲ့2-0ကိုလည်း2-0လောက်ပဲထင်တယ်ဟုတ်ကဲ့ကျွန်တော်ဒီလိုလောက်ပါမလားဟုတ်ကဲ့ပါကျွန်တော်ဒီနေ့ကစားတဲ့ပွဲစဉ်တွေကိုကျွန်တော်တို့ကြိုတင်သုံးသပ်ပေးသွားသလိုပဲနောက်ဖန်ကြရင်လည်းဘယ်ဘဘလုံးပွဲစဉ်တွေကနေပြီးတော့ပြည်သက်စိတ်မစားနိုင်မယ့်ပွဲကောင်းတွေကိုကျွန်တော်ဆက်လက်သုံးသပ်တင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်